Khalili mane me ba na tu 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 ti le mye shi bi yo ti win ni thwet lya ko shi ma a mye shi ni tu a su kan a yong ni ne a mye shi ni tu a lwe le lwe mae da tu a set a set le phit ni ma chan na lout da ro pu da ro e da ro a tu a set da ma phit ตะเสร็จตะเสร็จแล้วพี่วินิถั่วหลีจาเลยตะเสร็จตะเสร็จแล้วขึ้นเนี่ยอายุมันไม่เปลี่ยนเลยอายุมันไม่เปลี่ยนเลยวริยะเต็นโหลเลยไต่กองเลยจ้ะวริยะจ่ายเลยจามันไต่ตีได้วริยะจ่าไล่ได้เนี่ยกูไอ้อายุอ่ะนี่ก็ทีนี้อายุยောက်ตาไม่ทิ้งทานได้ดิวินิถั่วหลีนี่อายุเลี้ยงโกมาทิ้งทานได้อ่ะวริยะไต่ตีได้ทีนั้นแล้วไอ้วริยะกู สกาเร่แท้ไปเลยป่าดองล่ะตีโตตมารีโตอดิกตมารีหลอกไปเยอะนะอดิกติวริยะอี้จีนะวริยะไม่ใช่กูแท้มาบ่ไม่ใช่หรอกวริยะไม่ใช่สิทธิ์วริยะมันเนาะวริยะเนี่ยมาเลยไอ้แล้ววริยะก็แล้วเปลี่ยนวริยะไปแล้วใช่แล้วนะ ကိုယ့်ရဲ့ကိလေသာနဲ့ပတ်သက်ပြီးလောဘဒေါသမောဟဘာနောကိုလောကီအလုပ်တွေမှာတော့စိတ်ထဲမှာလေးတခုလုံတော့မယ်လုံမယ်လုံချင်တယ်ဒီအာယုံကနေကိုထွက်ဘူးတရားကိုဘယ်လိုလုံမယ်ဘာလုံမယ်ဆိုအမှလေးအဲ့ဒီဝိရိယတော့ကောင်းတယ်အဲ့ဒါတော့ကိလေသာနဲ့တွဲရနေတဲ့ဝိရိယပေါ့နော်အဲ့မဲ့ဒီအခုတာမဝါယမဆိုတာ ဝင်နေထွက်လေးပေါ်နေတဲ့ကွာလိုချင်တဲ့သဘောမရှိဘူးနော်ဝင်နေထွက်လေးအဲ့တော့ဝင်နေထွက်လေးပေါ်ကြတော့ကိလေသာမပါတော့တဲ့အတွက်ဝိရိယပြော့အဲ့ဒီဝိရိယမရှိတဲ့အတွက်လဲတမာရီရဖြစ်မလားအဲ့တော့ ဒီဝရိယလေးရလေဒီတိုင်းရိုးရိုးတည်ထောင်လို့မရအဲ့အတိတ်ခံနေလို့မရအဲ့အတိတ်ခံနေတဲ့ကူဒီတမာယုံမောရောက်ပဲရောက်ရင်ကဝင်နေထွက်လေးလေးမှတ်နေမယ်အေးရထွက်လာရင်ဝင်နေထွက်လေးလေးမှတ်နေမယ်အဲ့ဝရိယကိုတင်ပါတော်တော်များများကသူတရားစကားနဲ့လည်းထိုင်မှုပါလေတော်တော်များများထိုင်မှုရပါပါကိုယ့်အကူလည်းလှုပ်ခွကြတာပဲ ဒါပေမဲ့သူကဒီဝရိယကိုအဲ့လိုပိုင်ပိုင်နိုင်နိုင်မတီးထောင်နိုင်တဲ့အတွက်သူကဘာမှကြံမရခဲ့ဘူးဒါဝရိယမရှိတဲ့အတွက်ကိုယ်ထမ်းမှာဝရိယမတီးဆောက်နိုင်ဘူးမတီးဆောက်နိုင်ခဲ့တဲ့အတွက်သူကသူတမာရီမရဘူးဘာတရားမှတိုးတက်မှုမရှိဘူးပေါ့နော်ဘာမှလည်းမထူးဘူးပြောတော့လည်းငါသိနေတာပဲဒါတွေလည်းကြားဦးနေတာပဲ ไอ้တော့ไอ้มาเนี่ยตัววิปัสสนาสักก็ไม่ยอมนะเนาะวิปัสสนานี่ยัสสาพยาเนี่ยที่แท้มาอเมริกันฮ้อว่าเลยแยกแลมนี่เนี่ยอาแลไม่ทุ่งแน่สรุปอาแลไม่ทุ่งแน่สรุปก็อาทุ่งนี่มันมันลงอ่ะไม่สิมาปริบรามไม่อยากลงไอ้တော့อาทุ่งนี่ก็แลมันว่าปรมากังๆน้าเลยอ่ะลงออกมั้ย အဓိပ္ပာယ်ထားအဲ့တော့အဓိပ္ပာယ်ပစ္စယောဆိုတာပဋ္ဌာန်းမှာရှိတယ်ကိုယ့်ရဲ့ဆန္ဒလည်းအဓိပ္ပာယ်ထားရမယ်ဝိရိယလည်းအဓိပ္ပာယ်ထားစိတ်ကလည်းအဓိပ္ပာယ်ထားရပညာလည်းအဓိပ္ပာယ်ထားရဒီဟာတွေလေးခုလုံးဆိုရင်ကိုယ့်ရဲ့ပိုကောင်းတာပေါ့နော်ဆန္ဒတွေဝိရိယတွေစိတ်ရဲ့ပညာရဲ့ဝိမန္တ ทำแล้วอธิบดีปิเสยก็เนาะกูมาบาอาแน่เนี่ยอธิบดีไม่ถ่ายอยู่เพชรประธานนี่ยกไปเนี่ยแหละดิประธานเนี่ยกูแท้ก็ยอมล่ะฮะเหตุปิเสยอารามนะปิเสยอธิบดีปิเสยก็เนาะทีนี้ก็ไอ้3ลูกก็ประธานเนี่ยอายยุ่นเนี่ยมั้ยซะไอ้3ลูกก็ไปเนาะไปๆไหนๆจิน3ไหนรู้สิโตรปอกๆยอกๆขึ้นไหนเนี่ยไอ้รู้อยู่ซะประธาน24ลูกดอกไม่รู้ เหตุปิเสยอารามนะปิเสยอธิบดีปิเสย
hidup di sosial le, kau lawa dosa mau hati ne, eh jauh ni malu ne, alawa adosa amoha hati ne, eh jauh dia ni dah lalu ni, ya kau ne hidup di sosial macam mana, tu hidup di sosial lalu dia ni apa, lawa dosa mau hidup di sosial, alawa adosa amoha hidup macam mana, alam nak di sosial ni. Ayong ni aku buat jadu biu ni bala, jadu biu lo buat ini aje. Kau buat ni toilet tu lah tu. Di ayong ni aku jadu biu lo. Tua di niang ada cuma yang. Tua buat ni toilet lo. Ayong a di ayong a jadu biu lo. Tua tiga yang ini aje. Alu mesti. Alu a buat ni toilet yo ini aje. Alu ini. Alam nak biasa macam siapa siapa. Ayong a jadu biu lo tiga ni yang. Ayong a jadu biu mac. Tidak wujud ni boleh. Ayong a jitu cuma mata ni tengah ni boleh. Ayong a jitu cuma kanan ni wujud ni boleh. Ayong a jitu cuma di sisi atau dek sini na tengah yari boleh. Lalu aram na biasa. Ayong a jitu cuma di sisi sini tadi boleh. Lalu elu macam tu naik ni. Elu macam tu mulai le. Kau ya sana diberi, kuriya diberi. Saya diberi banyak, wimana diberi itu tamai. Eh, betam je siapa, na? Itu biasa, alam na biasa, diberi biasa. Di tahun ni leh jenjang naik, kalau tujuh lah, ada macam mana? Betam lah. Tapi sama aku tu pun leh. Betam aku leh tujuh jaja tu, jenjang naik, na? Hei lo, tu wenye tu leh dia leh balai tu, tapi pilih dia lah, tapi. Uriah tenari di wni thali ye, tadi ya bana dulu le ayong mau jubir ya tuh, di ayong liu teang cini lah uriah tuh, di ayong liu ni teh mewi syara u, macam mana u tu temari ya tuh, erari ya ayong a jitu bilu kuba ma, di ayong a thau bana u jubir kuba ma, tadi di uriah di temari akang tu dong ya. Aih, tema pokok tadi awal ni, bau. Tuh, aih, atau dayung, atau dalu teni deh. Bau. Ayung ne, ayung aji tu biu bilu, siapa ni deh? Tadi, kuriya, temari, tiba bama apa mesin, nak jam ni awal ni. Kuro, di tema pokok tadi awal ni, bau ni. Di pokok tadi wajah panie juga, kalau tu, sari piri pun, nak kah ni alat yang berita me, ni ada betul macam kapas, jangan si dalam, mana wajahnya, ni nak mana wajahnya mau ngalau deh tu, mana wajahnya, macam sate kapal, tu di mana wajahnya surat, ni suapia ya di dinari, ni suapia ya di jamur itu di cari lagi, tu atau tidak kama, mana wajah dalam. Manzwa janda lah, macam mana madeti? Manzwa mien lah ni. Manzwa mien biye kajian, oh tiga jawi. Di ayam ni aje tu bilu. Jadi di, puriya di, temari ibu poni de. Oh ayam ni, di seti bono. Di biar bahama boh mesiu. Di dalam apa boh tadwari? Papa usul de, temari amien le ya. Aja lo buah bilo, wenli tuli bo mali. Macam yang awas sungawi. Aja di wni thali ibu ma, pokok tak doa ma, pah ulu le mienwa yoli. Enak pe wni doa ngan desa wni. Di wni thali ibu ma, ngadruwa jadi ame ma, pokok tak doa ma, siro ujung tu. Tama di ti mama gangan mienwa bi. Mama gangan mienwa le itu, ala di deiti ujung tu penai bi. Deiti ujung tu temuria u penai niora side awi. Ay niora side ame le u kuajaro. Eh, so wni thali bama. Macam apa? Pisang nabi. Eh, dah so macam siapa dia? Kuah ku buaya bama. No, eh jema wni thali bama. Wibadna type buaya ni ni seno yau lah bama. Wibadna buaya ni so ada tu aku saya wni thali bama lu. Wibadna mana bama? So tu aku eh, sama di macam apa? Mida bama, mida lo. Eh, macam tu ah, sama di macam sura. Tadi ni, beri hari, temari, kuda mati tahun lah.
Di tahun biru le ayam mata mata tengah hari lembab lah, manusia jansi lembab lah, manusia jansi biru tama dayti sudah manusia miam lah, tu sana sabio miam lah, oh weni tuli dia ayong ayok, yoku yokan ibu yoku mibu mibu bawa lade, mereka lah tanya wena tanya tengkaya wenye, oh dia dia nanti ya, di yungen nanti versi dia dia abu bama mesti ulu miam lah, yungen nanti balik. ตรงนั้นน่ะดุขะทิศาไถ่เลยไอ้ဒီဘုံမှာအရင်တော့ဒိဋ္ဌိနဲ့ကန့်တာဟုတ်ဒိဋ္ဌိနဲ့ပြန်နေတော့ဒါတွေကငါအတိတယ်ဟိုဘက်ကလည်းဝင်လေထွက်လေဒီဘက်ကလည်းငါဟိုဘက်ကလည်းငါတိပြန်ဟလာငါတိပြလည်းကိုယ်ငါတိပြဖြစ်နေအောင်အဲ့လိုရည်ဖြစ်နေဘာဖြစ်နေတော့ဒိဋ္ဌုပါဒံကိုဝင်နေတယ်ဒိဋ္ဌုပါဒံကတမုရိယသစ္စာအခုတော့ဒီဒိဋ္ဌုပါဒံကိုပယ်နိုင်လိုက်ပြီဒီဘုံမှာပုဂ္
ာပို့တယ်အကြောင်းကိန်းနိုင်နဲ့ချုပ်ပြောက်တယ်ဆိုတော့အဲ့လိုအသီးတွေတည်သွားရင်ဒီဘက်ကမက္ကသစ္စာထိုက်သွားပြီဒီအသီးတွေကမက္ကသစ္စာလည်းထိုက်ပြီဒီယုံနဲ့နှစ်ပါးခန္ဓာ၅ပါးဟုတ်ပါငါလို့မယူတော့ဘူးငါလို့ယူတယ်ဘာလို့ချုပ်သွားမနောကံနဲ့ချုပ်သွားတာဒါကြောင့်လို့ဝိပဿနာအထုတဲ့ဆိုမနောကံကရေးသိပ်ကြည့်တယ်ကိုယ့်ကိုယ်ကိုမနောကံမြောက်မမြောက်ကနေစကြည့်ခိုင်းရတာအမလို့တင်ပြလို့ရှိရင်လမ်းလျှောက်တော့လို့ရှိရင်မြင်တိုင်းကမနောကံမြောက်ကလားမမြောက်ဘူးလားဒါတွေကိုလေ့ကျင့်နေရတာအဲ့လိုလေ့ကျင့်မှကိုမနောကံချုပ်ရင်လည်းချုပ်မှန်းသိတယ်မနောကံချုပ်တာနေရောဓသစ္စာမနောကံချုပ်လို့ချုပ်မှန်းမသိလို့ရှိရင်လည်းသူကနေရောဓသစ္စာကိုမသိဘူးဟုတ်လားသစ္စာ၄ပါးမှမသိလို့ရှိရင်တဏ္ဍာဒိဋ္ဌိမဖြစ်ဘူးတဏ္ဍာဒိဋ္ဌိမဖြစ်သေးရင်မဲခင်တရား၅ပါးမပြည့်စုံမပြည့်စုံတဲ့တော့ဝိပဿနာဘာမှမထိုင်ဘူးကိုယ်ကိုယ်ဝိပဿနာလုပ်တယ်မလုပ်ဘူးဆိုတာပေတံနေရှိတယ်ဒီပေတံနေနဲ့လည်းကျွန်တော်ကတိုင်းရကောင်းမှမသိဘူးကိုယ်ကိုယ်ဘာ ड़ी အဲ့ဒါဘာလိုအပ်မှန်းလဲကိုယ်ကိုယ်ကိုမတုံ့တက်နိုင်ဘူးအဲ့ဒီမှာလည်းတော့လဲထွက်သွားတော့တာပဲဗောနော်ဝိပဿနာဝိပဿနာဆိုဒီလိုစနစ်တကျပိုင်ပိုင်နိုင်နိုင်သိမြင်သွားလို့ရှိရင်မရစရာအကြောင်းမရှိဘူးနော်ဟုတ်လားဒီလောက်ဝရိယတွေဒီလောက်ဉာဏ်ဉာဏ်တွေဉာဏ်ဉာဏ်တွေအတိုင်းအတာတခုတွေရှိတယ်ကျွန်တော်ကဘာမှရှိရသောဝရိယမရှိဘူးဖြစ်နေတေချာလေးလာကြည့်လိုက်တော့ဉာဏ်ဉာဏ်တွေပြောရင်နားလည်တယ်ကျွန်တော်ကဝရိယမရှိတာဝရိယလည်းဘလို့ပြအတိဝိရိမထိုက်တာပါနော်။ဒါကိုသိချာလိုချင်ရလိုတော့လိုချင်တယ်အတိဝိရိထိုက်တဲ့လိုချင်မှုမဖြစ်ဘူးဖြစ်နေ။စန္ဒတော့ရှိတယ်။စန္ဒတော့ရှိတယ်။အဲ့စန္ဒအတိဝိရိမထိုက်ဘူးဖြစ်နေ။အတိဝိရိထိုက်ရပါမယ်။အဲ့တော့ဒီအခုဝင်လေထွက်လေလေးကိုကြည့်ရကမှဟုတ်လားအခက်ခဲလေးတွေကိုပြီးလို့ရှိရင်ပြောပြရင်ကျွန်တော်ကဒီအခက်ခဲလေးကိုပြန်ပြီးလို့ရတယ်။အဲဒီရှုဖို့ရှုနေတယ်လည်းအမျိုးမျိုးရှိတယ်။တရားနဲ့တရားမတူဘူး။အမျိုးမျိုးရှုလို့လည်းရတယ်။အဲ့တော့ဒီဝင်လေထွက်လေလေးတွေကိုဒီတော့သူကမကြည့်တတ်တယ်လေဒီဝင်ထိတာကိုကြည့်လို့ရတယ်တချို့ကလည်းဆက်ဝင်နဲ့ထွက်တယ်ပေါ့နော်ထိတာကိုမကြည့်တတ်သေးဘူးဝင်နဲ့ထွက်တယ်ပဲမှတ်ပါဟုတ်လားအဲ့မှာကျွန်တော်ကဝင်နဲ့ထွက်တယ်ကတော့အဲ့မှာမရက်ရအောင်ထိတာကိုကျွန်တော်ကသွားကျင်တယ်အဲ့တော့တချို့နှာခေါင်းပုံစံမှာကွဲပြီးတော့ထိတာကိုတချို့မထင်ရှားပြန်ဘူးသူထိရတဲ့ခြင်းလဲဝင်းနေထင်ရှားတယ်ထွက်တာမထင်ရှားဘူးသူကထွက်တာထင်ရှားတယ်ဝင်းတာမထင်ရှားဘူးအဲ့လိုမထင်ရှားလို့ကျွန်တော်မနေနဲ့ဒါပေမဲ့ဝင်းတာထွက်တာမသိဘူးလားဆိုသိတယ်အဲ့ဒီသိနေတာဟာဟုတ်ပါသိတာဘာလို့သိလဲဆိုအာယုံတစ်ခုကိုသိတာအဲ့တော့အာယုံသိလို့ရှိရင်လည်းအာယုံလေးကိုဖန်ကြည့်ပါနောက်အဲ့လိုသင်ပေးရတာအများကြီးသင်ရတယ်သူကဝင်းတာထွက်တာလည်းမထင်ရှားဘူးသိချမဲကြီးတော့မထင်ရှားရင်လည်းမသိဘူးလားဆိုသိတယ်သိလို့ရှိရင်အဲ့ဝင်းတာထွက်တာကိုအာယုံနေနဲ့သိလို့ရပါတယ်အဲ့လိုတော့မဟုတ်သေးဘူးဆိုရင်အဲ့လိုမှမထင်ရှားဆိုကျွန်တော်ပြင်းပြင်းလေးရှုခိုင်းတယ်ပြင်းပြင်းလေးရှုခိုင်းအာထုတ်တဲ့သဘောတွေပါလာတယ်အဲ့ဒီအာထုတ်တဲ့သဘောလည်းဝိပဿနာရှုလို့ရတယ်ဒီအာထုတ်တယ်ရောကသင်္ခါရအာထုတ်တာအဲ့ဒီသင်္ခါရလေးကိုရှုလေသင်္ခါရကလည်းဝိပဿနာရှုလို့ရတာပဲရုပ်လည်းရှုလို့ရတယ်ဝေဒနာရှုလို့ရတယ်သင်ညာရှုလို့ရတယ်သင်္ခါရလည်းရှုလို့ရတာပဲအဲ့ဒီအာထုတ်တဲ့သဘောတွေကဘာလို့သင်္ခါရအဲ့ဒီသင်္ခါရလေးကဘယ်ခလာဖြစ်ပေါ်ပြီးကိုကရှူလိုက်ရင်သင်္ခါရကရှူလိုက်ရင်လည်းပဏ္ဏခါရကချုပ်ပြောက်သွားတယ်။နောက်ပြန်ထုတ်ရတာသင်္ခါရဖြစ်ပေါ်တဲ့ချုပ်ပြောက်တယ်။ဒီသင်္ခါရ၏ပုံမှာလည်းကျွန်တော်ကဝိပဿနာရှုလို့ရတယ်။ဒီကြည့်ရဒီအာယုံလေးပုံကလည်းအာယုံနေနဲ့ယူတာသလိုဒီအာယုံကိုအမိပြုပြီးဒီအာယုံကနေပြီးတော့ဟုတ်လားဘေးကိုကြမသွားအောင်ဒီအာယုံကနေရှော့ကြမလောက်ကျွန်တော်ထိန်းတဲ့ဝိရိယလိုချင်တယ်။ဘယ်အတန်နေကြကြဘာတွေပဲလုပ်လို့ဒီဘဝနေမျက်ချိန်ကိုပြတ်ပါနဲ့လိုက်မသွားနဲ့ဟုတ်ပဲ။ကိုကဒီမှာပဲထိန်းတာကိုစိတ်အဲ့ဝရိယရင်အကောင်းလာတဲ့ခါမှာတမာရီဖြစ်ပေါ်လာမယ်တမာရီဖြစ်ပေါ်လာမှာသူကဒီထဲကိုအသေးစိတ်မြင်မှာသူကျွန်တော်ပြောဆိုအသေးစိတ်တွေမြင်လာတယ်မယ်တမာရီမရှိရင်သူကအသေးစိတ်မမြင်တမာရီရှိမှဒီသေးမြင်တာ
သမားကြီးကဘာနဲ့တူလဲကိုကြည့်မဲ့နေရာကိုတော့မိုက်ခရိုစကုပ်လိုပဲအကျယ်ချက်ပြီးမက်ဂနီဖိုင်းလုပ်မက်ဂနီဖိုင်းလုပ်မှာအကျယ်ချက်လိုက်မှာတမန်တင်ကပ်ပါကောင်းကောင်းလုပ်တယ်အမှန်ဆိုတာဂျန်စီတက်လာဒီထဲမှာအမှန်တိုင်းနေမှန်တိုင်းနေတေချာစဉ်းစားတတ်ပြီးဆိုမှအဲ့မှာအမှန်ဆိုတာဆုံးဖြတ်ချက်ချင်းချတော့လာအဲ့တော့မှတမန်ဒိဋ္ဌိပိုင်ပိုင်နေနေသဘောပေါက်လာတာပေါ့နော်ဟုတ်ပါပြီအဲ့တော့ဒီအခုအားထုတ်တဲ့ကံကဥစ္စဒီပရဟိခုဒီရပိုင်းနေပေါ့နော်အဓိကဝရိယကိုပဲဇောင်းပေးပြီးတော့အထုတ်ခိုင်တာပါလေအဲ့တော့ဘာအတန်းလာလာနာရာကျင်နာရီလာလဲဒီပုံကနေပြီးတော့ရှောမသွားအောင်လာဒီပုံမှာပဲရှိနေအောင်ဝင်လေထွက်လေပုံမှာပြီးဖောင်းနေပေးနေမှာတချို့ကဒီအာယုံတစ်ခုပဲလိုချင်တယ်ဟုတ်လားဝင်လေထွက်လေပဲပြီးဖောင်းနာပေးနာပြီးရတယ်ကျွတ်ထိတာလို့ကျင်လဲထိုင်နေထိတယ်ရတယ်အဲ့အာယုံတစ်ခုပဲဆွဲဆွဲမြဲမြဲတင်တာပါဟုတ်ပါပြီနမောတတလေးသုံးနေယူပြီးတော့အထုတ်ကြပါနော်နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောအားလုံးကြောင်းလေးနဲ့ပြောပြတချိန်မှာဘလို့ဖြစ်လာမလဲဆိုတချို့လည်းရကြရမှာပါဒါအားလုံးဆိုကိုယ်ထဲမှာပေါ်လာတာပေါ့နော်ဥပမာလွယ်အောင်ပြောရမယ်ဆိုတည်နေတဲ့သဘောထဲမှာဒီဝင်နေထွက်နေဆိုတာလေကိုယ်ထဲမှာပေါ်တာဝင်နေလို့လည်းပေါ်တာမဟုတ်ထွက်နေလို့လည်းပေါ်သွားတာတော့မဟုတ်ဘူးကိုယ်ထဲမှာဒီတိုးတဲ့သဘောလေးတွေတွန်းတဲ့သဘောလေးတွေပေါ်ပေါ်လာပြမနာရတာနှကောင်းကြီးကိုရောက်ရောက်နောက်ကြစိတ်ထဲမှာအဲနှကောင်းကြီးပျောက်သွားပျောက်သွားလို့ရင်တော့တီးတဲ့သဘောလေးထဲမှာဒါလေးတွေပေါ်နေတယ်တော့သူပေါ်နေတယ်တီးတဲ့သဘောလေးထဲမှာပေါ်ပေါ်လာအဲ့တော့အာယုံဖြစ်လာတယ်ဆိုတာပေါ်ပြီးရင်ပျောက်သွားတာအဲ့တီးတဲ့သဘောလေးထဲမှာပေါ်လာလည်းဘာမှသူကမှန်တယ်မှာအရေးပေါ်တယ်တီးကွင်လေးပဲရရသွားတာဒီတိုးတဲ့သဘောတောင်းတဲ့သဘောလေးတွေထီးတဲ့သဘောလေးတွေပေါ့နော်အဲ့တော့ကိုယ်ဒီအရင်တော့ကြားတယ်ဆိုအပြင်ကြီးရောက်တာဟိုအပြင်ကိုရောက်ရောက်ထီးတယ်ဆိုတဲ့သူကနှကောင်းလေးရောက်နောက်ကြာမဟုတ်တော့အပြင်မရောက်တော့အတွင်းနဲ့ဒီနောက်ပရမသောဟောလာဒီစပြီးတော့သမားလမ်းကိုရောက်ကြမယ်ရောက်ကြမယ်ဆိုတဲ့မှာလည်းရေးပါလေလမ်းလျှောက်ရင်ဘလို့ကြီးပေါ်လာခိုးရှိလို့တိရမှာကိုယ်ထဲမှာပေါ်လို့တိတာဆိုအဲ့လိုစပြောင်းလာတာနော်အဲ့တော့ဘာမှတော့တိတ်တိတာတော့မဟုတ်ပါဘူးကိုယ်ထဲမှာဖြစ်တာတွေပဲတိတာပါဒီလိုဓမ္မယုံတွေပဲလဲစိတ်ထဲအဲ့လိုတွေတိတာတော့မဟုတ်ပါဘူးဒါပေမဲ့အော်ခိုးမှရှိလို့တိတာမဟုတ်ကိုယ်ထဲမှာပေါ်လို့တိတာဆိုစတင်ပြီးတော့စိတ်ထဲမှာအဲ့လိုမြင်လာကျွန်တော်ကအကွက်ရှိလို့တည်တာဖြစ်တယ်ကိုယ်ထဲမှာပေါ်လို့တည်တာတော့မဖြစ်သေးဘူးအမှန်ကိုယ်ထဲမှာပေါ်လို့တည်တယ်ဟာအဲ့တော့ကျွန်တော်ကအဲ့နှစ်ခုကပြောင်းလာအမြင်ပြောင်းလာကိုယ်ထဲမှာပေါ်လာလို့တည်တယ်ဝင်လေထွက်လေရှိနေတာပဲရှိတိုင်းတည်ပါလားဆိုရှိတိုင်းပဲတည်မလဲကျွန်တော်ထဲမှာအာယုံနေနဲ့ပေါ်လာတယ်အဲ့တော့ကျွန်တော်ကိုယ့်ကိုယ်ကိုမှန်ကြီးလို့ပဲလို့စိတ်ထဲမှာသွားပြီးတော့ဥပမာနဲ့သွားထင်တယ်အဲကိုယ့်ရင်ဘက်မှာမှန်ကြီးလို့ပဲကိုယ်ထဲမှာပေါ်မှသိသွားတာမျက်နှာချင်းတိုင်းလည်းကိုယ်ထဲမှာပေါ်လာပေါ်လာလို့သိတယ်
Kalau kuku-kuku mana lu tu water apa sebab alu diri jebi apa nama? Kalau diwin li tuan diri ale, kuku sama popo lah dah di dua itu macam mana? Tuh win li lalu biar ni aku mau tuan li lalu biar ni aku mau dekira. Di cangci mana? Eh dia tamat diri si lah. Di ayong ni ane buat sama piano tu, tu dia tu bawa liu di cangna le lah. Oh kuku sama popo lah dah balas. Yang orang ada beho malang kuat di era dia le ubah dan ini dengan apa mah di nak kuat ni dua ni ya mana jono biar. Jono ubah dan ada cawulong ni dah, wen itu leh tu nak kong sudah ia yau ni. Kalau ubah dan bawa mana le, jono mian jangan sahdi dua mah ubah dan ni kai kai mah ti ni dia atuh dia sali, lo timing atuh dah lah, bawa mah lo dah mau uria beti tahu lah, di uria di tahu ni. Soalnya orang di Wuri ayat soalnya orang jono balik je dah tu. Siti tu mabian luar no. Mabian luar no lagi menjana sahdi dua mah. Ubaran kain lah tu kamera ni tiga ni. Di tadi dia ni utenye gong di tadi utih cah turang tahe. Di ane pian orang lagi. Taman ni macam tu. Taman ni orang ayat tahua lalu dia lalu tu. Tu ayun ni pian. Kau di mah ayun ni susulan di tadi dia jono. Wibat na dia salah mau dia Wuri ayat di tahu na. Jenama mianan jenama Thai, jenama wibal na Thai ni tu, ayah wibal nama ulu. Tadi ye, wuri ye, temari ye, tulang nama wibal nama di mata mana? Wibal na dia ni tah tu ada mana? Wibal na sa, tamat tengah bari lagi, ala, tamat tengah bari lagi, tamat tengah bari aku long tengah ayam aji tu ni mak uti tu ada balan, tilu ti, ti mak ti dari bobo lah dari ti caci, dah tilu ti, tengah dia mianai tengah, ala. Ayo, jangan lupa, elu diri ku, kau jangan nyalah wujud. Temari tu, temari ada mana wuriya, suanet di tangan, temari di sini, kau gulung jila. Ayo, dia ni tama jangan lupa, tak jangan silibnya, ngah tak jauji bobo ni bala, amali wibal dahali, cida yang tuan niari agomnya ni. Se, tuan temari macam itu, elu diri diri macam itu, tuan temari sih diri mana, mikroskop bawahnya, temari tu ada dia nak mau. Lau cina sebenarnya, lau kita jadi pilih lah, mana? Jono ada anak dari tengah ni, kalau cawang dia ambil tu nana, curi aja tu bodoh sah. Di, tak cina sebenarnya, tak ada jadi pilih, lain cina sebenarnya, lain ada jadi. Tengah mah ngah mah pawai lah, baru. Wibat nana duduk asal ni tiada ni lah. Mau, wibat nana ada di, beriya soalnya, temari ayah ni, ayat temari, ati sebenarnya lah. Jono tengah lah dia ni ayah. Tenara tu, di anak tahu mian ciri orang di kanan mah. Jauh dia ni curi ada uji mah, demi anak mau. Tiada dia tu, tiada jauh dia, tiada di tiada ayunnya, tiada wujud ni dia boleh. Tiada tiada, tiada mana tiada. Jauh dia ni tu, tiada dia tu dua tu sahaja. Ada apa ngam apa ada mian ciri ada. Kalau, kerja nak fitai ni, jadi fitai nara jenar lepas dah. Kalau tu nara jenar lepas tu, jauh dia. Jadi dengan ini, nara jenah ya tu bodo sampah na, guna saya na, saya mu, ribet na, tapi cawui na, ngane kuam eh, alam anti dah eh, ngane kuam eh, diui na ya, ngamu nara jenah ya tu anjing kan eh, eh uria eh, tenah eh, eh bau ribet na, mati dah mau, di Thai ni kan mah, di nara jenah dia bau tergubuh la, uria tergubuh la, tikah di Thai na dia, di Thai ni ngan tenai mabie macam mana awul, eh uria eh. Jono, eh, uria memang. Aiman, ane bayi cek deh. Bahasa mari memang yang mana. Bahasa di tahun uria di tahun. Di uria ni anggong mana cuma. Di ane thalai lu jono tu. Di tema uria ya soalnya. Tema hari dia pilih lah. Elu nama leh jono. Thai ni cek bahasa mari memang yang uria memang. Uria tenia, cek mekania, cek bi Thai ni. Eh, uria memang. Eh, lah gua atau dah uria, uria tenia. So elu nama leh. Nasir lah, pada mara kuat. Elu betul betul jengah lah. Oh, uria ti thong ni deh lu mesti. Ti ni ada kuat ni. Kan tua biasa jengah kan dosen ni awak tiada macam awak. Uria ti thong nama tu lu mana mesti benar. Enak awak uria ti thong. Enak tu jenar lu ada licin ni lu, wima ni lu. Di kau ni pemain jengah kan ni dah balik lu tua biasa ni macam awak. Alah, dah macam alah di licin ni lu dia dah tu macam alah di licin ni lu dua orang pemain jengah lah. Dah macam dia. Soalnya tu cuma ini kaum nama, tapi lu jangan nama, hala. Lihat yang lu dorang beban saya lah, boh curi tuan mau pernah nama. Kalau lu nale ya, boh jangan. Ati dia ada kuah,
ละถ้าติดขัดอะไรพวกเราได้ไหมจะนึกว่าเส้นน้ำของเส้นน้ำนี่ติดขัดเส้นนี้ไม่จางเลยด้วยกูลงนี่นะวิญญาติทำมาไม่ติดเลยด้วยดีบอกมาจะนึกว่ามาอยู่ในอายุสั้นวะเนาะเป็นมันเส้นแข็งเนี่ยว่าดูเดียร์เราไม่ยากหวังอะไรอายุสั้นเลยนะตัววิญญาติทำเราไอ้ติดทำในเราปีที่ยังตัวมันลงลงไหนลงนี่มันเลยตัวมันติดไอ้เราดีวิญญาติเลยส่วนอย่างบ่ายเพื่อนละมาแต่มาลิ้นเพื่อนละตัวอันที่ไหนด้วยตีนยิงงานอายุสุสานใจนั่นเองดีเตี้ยมยังลำเองให้ยืนออกมาฮัลโหลดีที่เราเต้นท่าเรืออัตตาอนัตตาอันนัตตาตัวนี้เจ้าเดียร์เสียเนี่ยจูเดียร์นี่ตู้โพลุส่งเนี่ยเทียมางาแล้วมาเปล่าส่วนมีงาเลยเจ้าเดียร์ผีสีแดงเลยงาผีสีแดงมาบอกสีนาเดียร์ผีสีแดงก็ช่วยเอาเลยเสียชูรายะที่มันที่เราที่จีดูแต่คนนั้นที่ไหนที่ไหนเลยจะไอ้ที่เนี่ยแล้วเล็ดเทียมเลยมาdensity changes ตึกดิจิเนี่ยเปลี่ยนได้ตัวเนี่ยปฐวีไอ้ตึกดิจิเนี่ยเปลี่ยนแล้วเนาะต้นไปอ่ะต้นไปอ่ะวายโยไอ้ต้นเนี่ยตัวเนี่ยนี่ตีซ้อมไม่ใช่เว้ยเนี่ยเบ้อสวยไม่ใช่เนี่ยบรรทุกมาต้นลงเนี่ยไอ้ละต้นเนี่ยตัวเนี่ยมาป๊าๆตัวตีซ้อมไอ้เนี่ยเนี่ยไม่ติ้งสิอ่ะไอ้ตีซ้อมเนี่ยวายโยเนี่ยเล็ดไถ่ดิมันผิดตัวเนี่ย density changes ปฐวียกผอกเปลี่ยนเนี่ย density changes ไอ้ตรงหมู่ตะบองฤษีเนี่ยผิดอ๋ออาวะหลบไปไอ้ล่ะญาณเนี่ยเวตัจจี4บาก็เต็มซี้แล้วล่ะเสียเล็จีเนี่ยตัวที่อ่ะอัตตมันพอกูล่ะแหละพอกูแล้วไอ้อ่ะที่เจนเนี่ยเสนาเลยตัวที่เจนเนี่ยเอาเสนาแล้วไม่กောက်ตับอ้าทุบตองเสนาแล้วไม่กောက်ตับไอ้อ่ะงาแล้วตัวกောက်ล่ะตัวปุพพตัตวะอ๋ออยู่บลูมาตัวดีนอกกันแบ็คกราวด์เจตนาแบ็คกราวด์ไม่ใช่อูเพียงแต่มันจ้วงเจ็บตัวไปแล้วที่เจนเนี่ยหาเลยตัวไปแล้วไอ้อ่ะอ้าทุบตาเว้ยงามากหมดเลยเสนาเว้ยสีหน้าตัวบาดว่าเก่าแล้วงาตัวเก่าแล้วไอ้ยาอัตตาหมดแล้วชื่อว่าชูเจนาเนี่ยกูงาชูได้ทีเนี่ยชูเจนาสีหน้าอัธุตาไปไอ้อะไรกูจะนึกว่าแย่เนี่ยมาตีชาบ่เนาะวิสิกิสัยเนี่ยไม่ใช่เนี่ยด้วยตัวเพยยามจะรู้เองไอ้ยาอยู่งาบาดได้ทีเนี่ยไอ้อะไรจะนึกว่าดีซาตินเนี่ยคำว่าวิสิกิสัยรู้ใช่ไหมดีอัธุได้คำโบราณมีพี่ได้ทัดเจนที่แต่มาปุ๊บตัดว่ามาบ่าวถ้าเรียกว่าจะนึกรู้เนี่ยอะไรสิ่งสิ่งที่ได้ยุติที่เป็นบาปมันสิดาววิสิกิจฉะเช่นนั้นแล้วเช่นนั้นมาที่ตมารีดีอย่างนี้ที่เราพยายามพ่อจีอะไรเนาะว่าอะไรแล้วเจ้าเนาะว่าที่พิโอนี่อะไรว่าอะไรแต่คู่พิโอปีเดียร์เจ้าเนาะมีอะไรเนาะบาปมันสิเจ้าเนาะเนี่ยมาเปลี่ยนสิ่งนี้เนี่ยเราทำบาปพิโอไหมไอ้โปรเซสลีดเราเนี่ยเราไม่เห็นเนาะนะเจ้าเนาะเราเบียร์มีมั้ยล่ะอุบัติเนี่ยแกนะกูพิโอจีนะวิจารณ์เนี่ยอุบัติเนี่ยพิโอนะဝိဇ္ဇာကျနာဥပါဒဏ်နဲ့ပြောတာအေးဥပါဒဏ်လည်းဘာဖြစ်လဲဒိဋ္ဌုပါဒဏ်ဆိုငါဖြစ်နေပါဟုတ်လားအမှငါပြောတာလေးဘုံလဲငါပြောတာလေးကမ္မဥပါဒဏ်နဲ့သဘောကကြံနေပြန်ရောဒီအဝိဇ္ဇာကျနာဥပါဒဏ်နဲ့လုံတာကိုမသိခဲ့ခုဒီအရုပ်ထိုးရင်းမြင်တဲ့အခါကျတော့ဩငါဒီဝိဇ္ဇာကျနာဥပါဒဏ်နဲ့ပါလာပြီဒီဘုံမှာကိုကညံနေရှင်ပြီးတော့ကိုပြောတဲ့ပြောလိုက်တာတွေပြောတယ်လို့ပြောလို့ဆိုတမ္မဝါစာတမ္မကမ္မနာတမ္မအာဇီဝဒါတွေဖြစ်ပေါ်လာတာပဲငါကတရားတွေကအဲ့တော့ဒီတမာရီရှိလိုက်ဘာဖြစ်လာလဲဝရိယနဲ့ထူထောင်ဝရိယကြောင့်ဘာဖြစ်လာလဲတမာရီဖြစ်လာအဲတမာရီအစွမ်းနဲ့ကျွန်တော်တင်ထားတာတွေတမာတင်ကပ်ပါကုန်လောက်ရမှာဟုတ်လားတင်ထားတာတွေကတမာတင်ကပ်ပါလို့ဖို့တော့တင်ထားတာအဲတမာတင်ကပ်ပါလေလေစိန်နာမရနဲ့မဖြစ်ဘူးစိန်နာမရနဲ့ဒီတမာရီလေးရှိနေမှာထားလိုက်တာတော့မြင်သွားတာအဲလှုပ်တဲ့လဘော်လေးပါဟာဒီလှုပ်ချင်တဲ့စိတ်ကတည်းကဖမ်းမရဘူးတအားခက်တာခက်ခက်ဝင်နေကျွန်တော်ပထမဆုံးဘာဖမ်းတယ်လဲရုပ်လေးတွေဖမ်းတယ်ကျွန်တော်ကယုတ်ကလည်းအခြေခံနေတဲ့ယုတ်ဆိုကောင်းကိုခြေလိုက်ပြီးမဟုတ်ဘူးအခုထားမှတော့ဒီလိုလေးဒီထဲမှာတောင်းနဲ့တွန်းတဲ့သဘောလေးမရှိဘူးဒီလိုကျန်းလေးဝလက်လေးနဲ့ထောက်လိုက်မှဒီမှာတောင်းနဲ့တင်းတဲ့သဘောလေးပေါ်လာတာအဲ့အစ်စ်ပေါ်လာအဲ့အစ်စ်ကလည်းလေသူကအကြောင်းတရားရှိတယ်ထောက်ချင်တွန်းချင်တဲ့ဒီစိတ်လေးကတော့ဒီတွန်းတဲ့ယုတ်လေးပေါ်သွားတာစိတ်ကကျေတူတူလို့ဒီယုတ်ကပေါ်သွားတာကကျွန်တော်တို့ကဝိပဿနာကလေအဲ့လိုစဉ်းစားတတ်ရတာသူကဒီတော့တော့ဘောဘူးဆရာတော်ဖေတော်မင်းတို့မဟုတ်တဲ့ပဲကြကွာအကုန်စဉ်းစားတတ်တယ်အပေရောက်မဲ့ပဲအကုန်စဉ်းစားတတ်တယ်လောဘဒေါသဘဝနဲ့ကဒီတော့ဒီဘက်နိဗ္ဗာန်ရောက်မဲ့ပဲကြဉာဏ်တရားမထွက်ဘူးပြည့်အဲ့ဒါကြတော့အဲ့လိုစဉ်းစားအောင်မှန်မသိဘူးဩငါဒီထောက်ချင်တဲ့စိတ်လေးလို့လည်းတယ်ထောက်တဲ့လက်ချင်ထောက်တဲ့လက်ချင်မဟုတ်ဘူးအဲ့တမှာတောင်းနဲ့တွန်းတဲ့သဘောလေးကိုပြောလို့ချင်တာဒီဝါရောစိတ်ကြောင့်စိတ်သာဝါရောလေးဖြစ်တာအဲ့ဒါကြရလေလေပြီးမှပြန်ပြန်သုံးတတ်တယ်လေမဖြစ်ခင်ကလည်းကြိုးသုံးတတ်လို့မရဘူးပေါ်လာရတဲ့အမှာဒီပေါ်လာတိုင်းကိုပြန်ပြန်သုံးတတ်ရတာအားလုံးပါပြန်သုံးတတ်တဲ့အခါကျဘယ်ရောက်သွားလဲဓမ္မယုံပေါ်ရောက်သွားတာ
တော့ပေါ်တဲ့အချိန်မှလည်းသုံးသက်လို့မရဘူးစိတ်ကလက်ချိန်ဖြစ်လို့မရဘူးထောက်ချင်တဲ့စိတ်ဖြစ်နေလို့ချင်တယ်ရှုလို့မရသေးဘူးထောက်ပြီးတဲ့ထောက်ချင်တဲ့စိတ်ဖြစ်လို့နဲ့ထောက်တဲ့ယုတ်ကဖြစ်နေပြီးမှသူကအော်ငါဒီစိတ်ကြောင့်စိတ်သားယုတ်လေးဖြစ်တော့တယ်နောက်ကဝိပဿနာဉာဏ်ကတ်ရှုလိုက်တာပထမသူ့ကိုပေါ်ဝင်ပြရအောင်သူ့ကိုဖြစ်ခွင့်ပြရအောင်ဖြစ်ပြီးမှကိုကဝိပဿနာနဲ့ရှုရတာလေဒါကကိုဒီကျမ်းဝင်ထောက်ရင်ကတည်းကဝိပဿနာဖြစ်နေပြီကဲဝိပဿနာတော့ဘယ်သွားရှာနေတာကျွန်တော်ပြောပြတာဟုတ်လားကိုကုတ်ပါဒီခုဒီတရားထိုင်တဲ့ခါကျတော့အမှားခါလေးတွေပဲညောင်းနေနည်းနည်းဆန့်နေတဲ့စိတ်ကြောင့်စိတ်သားစုလေးဖြစ်သွားခါမဟုတ်တောင်းနဲ့တင်းတဲ့သဘောလေးတွေဖြစ်လာတာတရားလေးအဲ့လိုလေးတွေကတမာရီရှိလာမှသူကအဲ့ဒီတမာရီရှိလာတာလေသူကခေါင်းကိုခြေလက်တွေမပါတော့ဘူးတောင်းနဲ့တင်းတဲ့သဘောလေးတွေသူကမိလာတယ်သူကဒီတန်းမှာစိတ်အဲ့အလေးဘယ်အကြောင်းဖြစ်တာဟောစိတ်ကြောင့်ဖြစ်တာဆိုတော့ဒီအကြောင်းနဲ့အကျိုးကဒီတန်းမှာပုံပုံတတ်တော့မပါဘူးကြောင်တရားပြည့်စုံလိုက်တဲ့အကျိုးတရားကြီးကသူသဘောသူဆောင်ဖြစ်ဖြစ်နေဒီယုတ်တရားသူသဘောသူဆောင်ဖြစ်ဖြစ်နေအဲ့ယုတ်တရားကိုယ်နဲ့မဆိုင်ဖြစ်နေကျွန်တော်ကတော့အခုယုတ်ကြီးယုတ်ကြီးကကိုယ်နဲ့ဆိုင်နေတာကျွန်တော်ကဒီယုတ်ကြီးကဟဲ့လားဒီယုတ်ကြီးဖြစ်အောင်ဘာလုပ်ရတာသိလားသမီးနေစားနေတာကိုကဒီယုတ်ကြီးလေငါဝါသန်းလည်းဝါလို့မရငါတောင်းတင်းတယ်လည်းတောင်းတင်းလို့မရသူ့ကိုဘာလုပ်ရလဲကျွေးမွေးရတယ်အာရအဲ့အာရကျွေးမွေးပြုစုလို့ကျွန်တော်ကဒါကြည့်လာကြောင်တရားနဲ့အကျိုးတရားပဲမှာပါဒီကဲမှာဉာဏ်နဲ့အဲ့လိုဖောက်အောင်ဉာဏ်နဲ့အဲ့လိုစဉ်းစားတတ်မှာသူကလောကီမှာလည်းဉာဏ်ပြည့်တယ်လို့လောကုတ္တရာမှာလည်းဉာဏ်တွေပြည့်ရတယ်ဟုတ်လားအဲ့ဒါကြီးကိုဒီအစာကြီးစားပြီးတော့လူကြီးထိုင်နေလို့ပြာသူ့ကိုဘာလို့လှုပ်ရှားပြရလဲလှုပ်ရှားပြရတယ်စိတ်ကြောင့်စိတ်သာရုပ်တည်အဲ့လှုပ်ရှားပြီးမှဥဒုနဲ့မြတ်တောင်းလည်းနေရတယ်ဥဒုနဲ့မြတ်တောင်းမှာလည်းဒီယောက်ကကျမ်းမှာကြီးထွားလာတာတန်မာလာတာအဲ့ဒီမှာအလုံးအကြောင်းနဲ့အကျိုးအရဒီယုတ်ကြီးလဲကိုမပိုင်ကိုပိုင်လို့ရှိရင်လေအဝအောင်လိုက်ကျမ်းမအောင်နေသူကအကုန်လုံးနေလို့ရမှာပေါ့မရဘူးအကြောင်းတရားတွေပဲဖြည့်ဆည်းပေးရတာဒီအကြောင်းတရားကောင်းမွန်လို့ရှိရင်ဒီယုတ်ကလည်းကောင်းမွန်တဲ့အကျိုးတရားတွေဖြစ်ပေါ်လာတာပဲတော့မဟုတ်ရင်ဒီယုတ်ကြီးကိုလေဇာငေါ့စာတို့ကအဲ့လိုသိတယ်သူကအနတ္တတွေမြင်လာတယ်ဒီထက်မှငါမပါဘူးအကြောင်းအကျိုးအဲ့ဒါဘာရှိတမာရီရှိလားမသမားလေးရှင်လာမှာဒီထက်မှတော့ဘာဖြစ်လဲ။ပိုင်းပိုင်းခြားခြားတွေမြင်လာတာ။တဲတဲကိုယ်ကိုယ်တွေမြင်လာတာညာထဲမှာ။သမားရိယအထောက်ကူပေးတာနော်ဒီသမသင်္ကပ္ပလုပ်တဲ့ကောင်။သမသင်္ကပ္ပဒီတိုင်းနဲ့လုပ်လို့ရတယ်။ဒါပေမဲ့သမားရိမရှိရင် तू ဒီခန္ဓာကိုယ်တည်းကို तू ပိုင်းပိုင်းနိုင်နိုင်ဆုံးဖြတ်ဘူး။ပိုင်းပိုင်းနိုင်နိုင်ဆုံးဖြတ်လောက်တဲ့အစ်စ်ဒီမြာကို तू တည်ုံလေးပဲတည်သွားတာ။သမားရိမရှိလို့ရှိရင်။သမားရိရှိတော့တကယ်ကို तू ဆုံးဖြတ်နိုင်တဲ့အစ်စ်ကိုရောက်လာတာ။သမသင်္ကပ္ပလုပ်တဲ့ကောင်။ဒီသမားရိယအထောက်ကူပေးတာ။သမားရိယအဲ့အောင်အထောက်ကူတားပေးတာကျွန်တော်အခုသမာသင်္ကပ္ပလေးလူတွေစိတ်နာမြတ်အကုန်လုပ်တတ်တာပဲစားရည်တင်တာအဲမဒါရီအခုပြောရင်မကြောက်ဘူးလားအကုန်သိတာအဲ့မှာကိုယ်တိုင်လည်းလုပ်ရတယ်ကဘာသူဘာမှပြောင်းမသွားဘူးသူကသမာဒိဋ္ဌိအစင်တီရောက်တဲ့ပါဝါမရှိဘူးပါဝါပဲရှိမှသူသမာရိမှဖြစ်ရသမာရိမှမရှိဘူးလို့ဝရိယမှသူမထူထောင်ရတာဟုတ်လားဒါရီအစင်းစင်းအားနဲ့ချက်တွေကျွန်တော်အများကြီးတွေ့ရတယ်အဲ့တော့ကျွန်တော်လည်းသမာရိလည်းအားကောင်းလာတော့ကိုယ်ထဲမှာဒါရီမြင်သွားတာပြန်တော့ဘာဖြစ်တမ္မာထိတ်တိတကယ်ယုံမှန်းလားဘလို့မှပြောလို့ယုံတာမဟုတ်တော့ကိုယ်ပိုင်မြင်သွားလို့ယုံတာအဲ့ဒီကြောင့်မအဲ့ရတွေပွားပြီးတော့ကျွန်တော်ကအဲ့ဒီတည်းမှာဝိပဿနာပွားများအားထုတ်တယ်မဲခင်ကလာပြည့်စုံသွားတာပေါ့နော်အဲ့တော့အားလုံးကဟာလာဒီအဓိကတော့ဒီဝရိယကျွန်တော်ဘာလို့အတက်လို့ကြီးလိုက်တယ်ကျွန်တော်ဘာသွားတည်တယ်ဒီဝရိယကိုသွားတွေ့တယ်အဲ့တော့ဝရိယတည်ထောင်တဲ့အခါမှာကျွန်တော်တို့ပါတယ်နော်အတုကရဲဆုံးလုံးဆိုလို့ရှိရင်အရင်တော့လူရအမျိုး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 နဲ့ပြောကြတာပေါ့လေသူကလည်းဒါပြောစရာဖြစ်အောင်လုပ်တတ်တဲ့အပိုင်းတွေရှိပါတယ်အာသူကနှာရည်တွေကြပါကြလဲအာဒါရည်လုံသူကညံမပါဘူးဒီလုံနေတာဘာအတွက်လုံမှာမသိသူကလုံသူစွတ်လုံတာပဲသူကအများပြင်းသူကမှညံမပါဘူးအဲ့တော့အခုလိုဝရီယာတီထောင်နေတယ်ပဲလဲတီးခဲ့တာတော့မဟုတ်ပါဘူးတကယ်ပြောတာပါပါသူပြင်းနေသူတို့ဒီမင်းကြီးပဲရှူတာပဲဝရိယတည်တော်နေပဲဘာမှသိတာမဟုတ်ဘူး45မိနစ်ပြင်းပြင်းရှူရတယ်ဒါကခု45မိနစ်ကตาလေးထိုင်တာ45မိနစ်ပြင်းပြင်းရှူပြီးနောက်45မိနစ်ကျဝေနာလိုက်တော့ဒါလည်းနေရာလေးမတော်လှုပ်လည်းမလှုပ်ရဘာမှမပြင်းအောင်အဲ့ဒါလည်းနေရာလေးဒါပြီဆိုတော့ဘယ်ရမလဲအဲ့နေရာနေဘယ်မှခွာလို့မရစိတ်ကအဲ့ဒီဘာကြီးချိန်လိုက်တာပဲမတော်အဲ့ဝရိယတွေပဲဝရိယပဲတစ်ချိန်လုံးတက်လုပ်ခဲ့ရတာအဲ့ဒီဝရိယကြောင့်တော့မဖြစ်လာဘူး။အဲ့ဒီပြီးလို့ရစိတ်တွေငြိမ်းနေတာ။အဲ့ဒီဝရိယရဲ့အစွမ်းကြောင့်တော့ပါပဲ။တမာရီဖြစ်လာတာ။အဲ့ဒီထိုင်တော့တော့ဘယ်တမာရီမှမဖြစ်ဘူးဗျာ
ဒီလူကရင်းကိုမူရိယတင်ပြန့်လို့တာပြန့်လို့တာဆိုထိနေရကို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 မနေဒီဟန်နေပြောလေထွက်မပြေးကြအောင်ထိနေရတာထိနေရတာမနေထိနေရတာဝရိယနေတယ်တော့ဒီဖက်ဝရိယနေတယ်ကမရဘူးဒီတဲ့ပြင်းထန်တဲ့အာမျိုးချက်ဟမ်တနာရီဘယ်တော့ထိုင်ရအောင်ဟလာအဲ့တော့ဒီဝရိယတွေအားကောင်းလာလို့ရှင်တမာရီကောင်းလာသမားကြီးကောင်းလာလို့ရှိရင်ကျွန်တော်ကကန်ကောင်းထောက်ပါတော့ပေါ့နော်ကျွန်တော်ကစာဖတ်တည်တဲ့အောင်းဝါဒနာပါစာရီကဒေသနာတွေအကုန်ဖတ်အဲ့လိုဆုံးလုံးအားထုတ်မှဆိုဆုံးလုံးနဲ့ပတ်သက်တဲ့အကုန်ဖတ်တာစာရီကအဲ့တော့ဉာဏ်ထဲမှာဒီရရဲ့လားအဲ့တော့သမားကြီးလည်းရတော့သမားသင်္ကပ်ဖိုက်လို့တဲ့တခါကြီးဖောက်ပြန်ကောင်းတာပါနော်ဒီလိုပါပဲဟလာအဲ့တော့ဒီဝိရိယကိုအဓိကဆောင်းပေးပါဝိရိယအားကောင်းလာရင်သမားကြီးဖြစ်လာမယ်သမားကြီးဖြစ်လာလို့ရှိရင်ကျွန်တော်သင်ထားတာကြီးရှိတယ်သမားသင်္ကပ်ဖိုက်လို့တဲ့ကောကူလေးလို့ကြည့်ကျွန်တော်ကပြောတော့ကျွန်တော်ကဒီဘက်ကရတယ်မျက်စိလေးဖွင့်လိုက်လေဒုတိယအဲ့ထက်တော့ဒီဒီမမြင်ဘူးကျွန်တော်မျက်စိလေးဖွင့်လိုက်တယ်လေအမြင်မင်းသားကြီးဖြစ်တယ်မြင်မင်းသားကြီးဆိုတာအကြောင်းတိုက်ခဏအကျိုးတရားရဲ့ပုံအဲ့ထက်ငါမပါဘူးဆိုတာကကျွန်တော်ကပန်းဝင်တယ်တဲ့လူကမောဟနဲ့လေသူကဒီထက်ကိုဖောက်မမြင်ထိုးတွေမမြင်သူကဘာမှမထူဘူးအဲ့လိုဖြစ်ဒီအတန်နေကြရတယ်လေသူကဘာမှမဖြစ်ဘူးကျွန်တော်ကဒီနှလုံးသားနဲ့ဒီအတန်ကြားတွေကိုယ်နဲ့မဆိုင်ဘူးလေတန်းဝင်နေတယ်ဒီထဲမှာတမာဒိဋ္ဌိကဆိုတော့တန်းဝင်သွားတာပဲဟုတ်လားဖောက်မြင်သွားတယ်ဒီထဲကိုနားနဲ့အတန်နဲ့စာလို့တော့အကုန်စီရပေါ့နားနဲ့တန်နဲ့တိုက်တဲ့အကြောင်းကြားစိတ်ပေါ်တာအကျိုးအကြောင်းအကျိုးအကြောင်းတရားပြည့်စုံရင်အကျိုးတရားအတူတဘောသူဆောင်တယ်ဟုတ်လားအကြောင်းတရားပြည့်စုံနေတဲ့ဒီအကျိုးတရားကအတိတ်ဖြစ်တယ်အတူတဘောသူအပြာပါရဘာမှအထုတ်စရာမလိုဘူးဒီအကျိုးတရားဖြစ်ပေါ်လာအောင်ဘာမှအထုတ်စရာမလိုဘူးအဓိကအဲ့ဒါကိုလိုချင်တာဒီအကြောင်းကျိုးတွေပဲလမ်းကျင်တဲ့စိတ်ကြောင့်လမ်းတဲ့ရုပ်ဖြစ်တယ်ဆိုတာဒါစာလို့ဖြစ်တယ်လမ်းကျင်တဲ့စိတ်တွေလမ်းတာရဖြစ်ပြီးသားအဲ့ကကိုနဲ့မဆိုင်သူတော်သူဆောင် newly arise ဖြစ်သွားတာအဲ့ဒါတွေကဒီတမာရီရှိလာမှဒီကောင်းနေမြင်တာလေတော့ဝင်ဆရာကလည်းပြောတာအာထုတ်တဲ့အကျင့်လည်းမပါဘူးလို့ပြောတယ်ဟာအဲ့ဒါကအာထုတ်ဆရာကြီးကကိုယ်သာမကျင့်တဲ့လူကိုကအဲ့ဒါလည်းမကျင့်တဲ့လည်းမကျင့်တဲ့သူအပြစ်ကပဲပြောချင်တာလေသူများကိုဝေဖန်နေတယ်ဟုတ်လားဝင်နေထွက်လေလေအတူပဲကြည့်တယ်လို့ရှင်လေစေတံလေးပေါ်လိုက်တယ်ဒီရှူတဲ့ယူပြပေါ်သွားပြီဒါတည်းကနောက်ကြဒီထဲကအကုန်မြင်သွားတာလေသူကအကြောင်းကျိုးရင်အနတ္တကြီးအကုန်မြင်နေတာဟာလားဒါကတစ်ချိန်မှဖြစ်လာမှာအကုန်မမြင်နိုင်လို့ဇလို့ရင်လေစေတံများလည်းဖြစ်နေပြန်ဘူးကမမြင်ဘူးအဲ့မှာကျွန်တော်ကရောနေအဲ့မှာအကုန်လုံးကလူတွေကလေအကြောင်းကျိုးမဟုတ်သူကဖြစ်ပြက်ထိသွားခြင်းနေပြီဟိုမဲ့မလေးအခြေခံတော့မရသေးဘူးဒီထဲမှာအကြောင်းကျိုးတော့မမြင်သေးဘူးယုံနံအကြောင်းကျိုးယုံနဲ့ဆိုတာနမယူပါပြိစိညာညာအကြောင်းကျိုးဆိုပြည့်စပ်ပြိကညာဒီညာနှစ်ပါးတောင်မပြည့်စုံတမတနာလည်းအကုန်လိုက်မလောက်တတ်သေးဘူးအဲဒီမှာပြည့်စုံမနေသူကဥဒိယပဲရတယ်ဖြစ်ပြက်တော့ဘင်းကားတော့ပြည့်ပြင်းနေတာတော့သူကအကုန်လုံးရှောက်လုံးချင်နေတာလေအပေါ်ဝတာကြော်ချင်နေတာဟုတ်လားကျွန်တော်မဟုတ်သေးဘူးအခုကဘာလို့အဲ့တောင်မရောက်သေးပါဘူးဝိရိယပဲတည်ထောင်နေရသေးတယ်သမာဓိလေးတွေတည်ထောင်နေရသေးတယ်အဲ့ကြမ်းမှာဒီထဲမှာကုညံနဲ့မှာရုပ်တွေနိုင်နေအကြောင်းတွေအကျိုးတွေထင်ရှားလာပါလားထင်ရှားလာမှာဗာမြင်လာမှာအနတ္တမြင်လာမှာဩဒါကြီးကကိုယ်နဲ့မဆိုင်ဘူးသူတဘောသူဆောင်နေဒီအနတ္တတွေမြင်မှာဩဟာလာဒါကြီးကအကြောင်းတိုက်ဆိုင်တော့မဖြစ်ပေါ်တဲ့အကြောင်းကိန်းနဲ့မဖြစ်ရှိတော့ဘူးဆိုတော့ဒါကြီးကလည်းအမြဲမရှိဘူးအဲ့ဒါတွေကိုပံ့ပိုးဖို့ကကျွန်တော်ကဓမ္မယုံနဲ့မနောတော်တွေအကုန်သင်ပေးရတယ်ကျွန်တော်ကအမြဲရှိရလို့ယူထားတဲ့ယူတွေကကျွန်တော်ကအမြဲမရှိဘူးဒီအာယုံပေါ်မှာပေါ်လာပါပဲရှိတာဒီအာယုံနဲ့လည်းအကြောင်းတိုက်ဆိုင်ပါပဲပေါ်တယ်ဆိုတာကအများကြီးသင်ရတယ်ဒါတွေကဟုတ်လားအဲ့ဒီကိုတမ္မာသင်္ကပ္ပတွေလောက်ရတာကျွန်တော်ကလုတဲ့ခါကျမှဒီပုံမှာတမ္မာဒိဋ္ဌိဆိုတဲ့အမြင်မှန်တစ်ခုကပိုင်ပိုင်နိုင်နိုင်ရတာပေါ်ပေါ်တန်တန်တော့မရဘူးဟုတ်လားဒါမှမဟုတ်ကျွန်တော်ကဒီကျောင်းစာသင်တယ်လို့တော့သိနေတာကယ်ရီကူလာနဲ့ကိုစီနဲ့အဲ့လိုဒါတော့စာမောဝဲပါဆရာမလို့ဖြစ်နေအဲ့လိုမှသူကဒီ principle theory ဘိုင်းတွေမှာဒါအကျင့်နေတာသူဒီဘိုင်းနေမတင်ကြမနဲ့တမသင်္ကပ္ပလည်းတော့မနိုင်နေမှုလို့တဲ့ကာမှာမနိုင်နေတဲ့လေသူတမဒိဋ္ဌိကလည်းဘလုံးမှမဖြစ်တဲ့တော့ဝိပဿနာဆိုတာသုလသောတာပန်ဒီမဂ်ကင်ကမှဖြစ်သုလသောတာပန်ဖြစ်တာပဲသုလသောတာပန်အစ်တော်ကျွန်တော်မရဘူးဖြစ်ဖြစ်နေတယ်နော်အဲ့တော့ဒါကိုစနစ်တကျလောက်ပါအဓိပတိထားပြီးလောက်ပါသီအိုရီလည်းကျင့်ပြပါစာရီလည်းပြန်ဖတ်ပါတရားတွေလည်းနားပါဟလာဒီလက်တွေ့လို့တဲ့ကာမှာလည်းဒီဟာတွေကိုပဲကျွန်တော်တမသင်္ကပ္ပတွေပြန်လုပ်ပါတမသင်္ကပ္ပလုပ်ဖို့ဆိုတာကဒီprincipe theory ကိုကျင့်ကြရဟုတ်လား theory တွေကိုက theory ရ theory ထားလုတ်တဲ့ခါကျလုတ်တာနဲ့အဲ့တက်ကမတွဲမိဘူးကျွန်တော်ကအခုဖြစ်နေရတယ်ဟုတ်လား
အဲ့တော့ဒီလက်တွေ့တဲ့ဟိုထဲဖို့ဆိုတာတတိယဝရိယရဲ့တမာရိရဲ့ဒီသုံးခုပြည့်စုံပါလေ။တော့တမတင်ကပ္ပလို့တက္ကမတိလက်တွေ့တယ်ခန္ဓာမှာလုံးပါတမတင်ကပ္ပ။ကျွန်တော်တို့အခုလုံးခဲ့တဲ့တမတင်ကပ္ပခန္ဓာမှာလုံးတာကိုစိတ်ထဲမှာပဲလုံးခဲ့ကြတယ်။အခုခန္ဓာမှာမြင်လုံးပါတမတင်အဲ့ဒီကြတော့ဘာလုံးလဲတော့ဒီတတိယဝရိယရဲ့တမာရိရဲ့လုံးတယ်။ဒီပါဝါနဲ့ခန္ဓာကိုဝင်ထို
ဝိပဿနာကဒါမျိုးပါလားဆိုတာစနစ်တကျသိကြတာတိကွင်းရင်းနေရတာပါဟုတ်ပါပြီကဲဒီတရားဝလေးဒီသိညာလောက်เนาะဘုရားသာသနာစေတံတိတ်တူဘုရားသာသနာစေတံတိတ်တူဘုရားသာသနာစေတံတိတ်တူသာ